လာမယ့်နှစ်နှစ်အတွင်းအင်ဒိုနီးရှားရဲ့စီးပွားရေးဟာပုံမှန်တိုးတက်မှုရှိလိမ့်မယ်လို့ကမ္ဘာ့ဝန်ကဇွန်လ24ရက်နေ့ကထုတ်ပြန်တဲ့အစည်းအဝေးခန်းစာမှာဖော်ပြထားပါတယ်။ပုဂံကဏ္ဍအားနည်းနေတဲ့အချိန်ပြည်တွင်းစားသုံးမှုနဲ့ရင်းနှီးမြှုပ်နှံမှုအခြေအနေတို့ကိုထောက်ရှုပြီးကမ္ဘာ့ဝန်ကအဲ့ဒီလိုခန့်မှန်းခဲ့တာဖြစ်ပါတယ်။အစဉ်အလာအဖြစ်အင်ဒိုနီးရှားနိုင်ငံရဲ့ GDP ကိုအခိုင်အမာအထောက်အကူပေးနေတဲ့အိမ်နောင်စုတွေရဲ့တုံ့ဆွဲမှုနဲ့ရွေးကောက်ပွဲအတွက်အသုံးစရိတ်များဟာ2024ခုနှစ်ပထမ3လပတ်ကာလမှာစီးပွားရေးတိုးတက်မှု 9.1 ရာခိုင်နှုန်းရရှိစေဖို့အကူအညီပေးခဲ့ပါတယ်။အင်ဒိုနီးရှားအနေနဲ့အရှေ့တောင်အာရှစီးပွားရေးအင်အားအကြီးဆုံးနိုင်ငံလေးဖြစ်ပါတယ်။အင်ဒိုနီးရှားစီးပွားရေးက2024ခုနှစ်တနှစ်တာလုံးအတွက်တိုးတက်မှု 9 ခိုင်နှုန်းရှိလိမ့်မယ်လို့ခန့်မှန်းထားပြီး2025ခုနှစ်နဲ့2026ခုနှစ်တို့မှာ 9.1 ရာခိုင်နှုန်းရှိလိမ့်မယ်လို့အင်ဒိုနီးရှားနိုင်ငံရဲ့စီးပွားရေးအလားအလာနဲ့ပတ်သက်ပြီးကမ္ဘာ့ဘဏ်ရဲ့လက်တလောစီရင်ကစားမှခန့်မှန်းထားပါတယ်။ယခုနှစ်မှာအင်ဒိုနီးရှားရဲ့စီးပွားရေးတိုးတက်မှု 2.9 ရာခိုင်နှုန်းရှိနိုင်တယ်လို့ကမ္ဘာ့ဘဏ်ကအစောပိုင်းမှာခန့်မှန်းထားရာတိုးတက်မှုအလားအလာကိုတိုးမြှင့်ခန့်မှန်းခဲ့တာဖြစ်ပါတယ်။